ဒီအော်ရနာစပါးအရင်ရန်ကုန်နေကောင်းဝင်တဲ့နေရာကိုဖြစ်ပါတယ်။ခါယူဟာကြောပင်ကြီးစနစ်တင်တယ်။လုတ်ပင်မန်နွမ်းနေနေတူကောင်းဆုံးဝင်ဆောင်မှုပေးနေတာဖြစ်ပါတယ်။စေးပတ်ဝင်ကြက်ထုတ်တွေနဲ့ကြီးကောင်းတက်နေတူကောင်းဆုံးဝင်ဆောင်မှုပေးနေတာဖြစ်ပါတယ်။မြတ်ဒါအပြင်ဖူမတ်စစ်ဆိုတဲ့ဝင်ဆောင်မှုလည်းရှိနေပါလေ။ဒီလိုဝင်ဆောင်မှုတွေရှိနေတယ်။အော်ရနာစပါးကိုကျမကြီးလိ